ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မန္တလေးတပည့်ချင်းတိတ်ကြတော့ PDF များမာလာတပည့်တွေကိုပန်းကြတဲ့တမုမဝီတို့တတိပုဇာတို့အကြံပြုပါရစေတဲ့ဖော်ပြပါမယ်ကိုနိုင်နိုင်အောင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ပါပြောချင်တာလည်းဆိုတော့ကျွန်တော်ပြောခဲ့သူပဲရှင်းရှင်းလေးပါပါဖြစ်ရတော်လိုင်းရေးပုံမှာစေတနာမရှိပြည်သူလူထုပုံမှာမေတ္တာမထားတဲ့မိသူ့ကိုမဆိုကျွန်တော်တို့ကပြောစရာရှိတာပြောရမယ်ပြပသာဆုံးပြတင်တာဆုံးဖြတ်ရမယ်တချို့ကိစ္စတွေမှာကျွန်တော်တို့ကမပြောဘူးဆိုတဲ့နေရာမှာအကြောင်းတရားတွေအများကြီးရှိတယ်အဲကျွန်တော်တို့မကြခင်မှာတော့ဟိုကျွန်တော်တို့ဒီအပြောင်းလဲကြီးတစ်ခုကျွန်တော်ပြောသလိုပေါ့2024ပေါ့2025မှာတိုင်းဒေသတချို့တော့လွတ်မြောက်သွားမယ်ဆိုတဲ့ကိစ္စကဒါတကယ်အမှန်ကန်ဖြစ်လာမယ့်ကိစ္စဘာလို့ဆိုတော့သူတို့ဒီနိုဝင်ဘာပေါ့နော်ဒီ2025နိုဝင်ဘာဆိုကျွန်တော်တို့ကဒီနိုဝင်ဘာမဟုတ်ဘူး2024နိုဝင်ဘာမဟုတ်ဘူး2025နိုဝင်ဘာမှာဆိုရင်ဒီ UNG မှာရှိနေတဲ့လွှတ်တော်တက်တန်ကုန်ပြီအဲ့ချိန်ကျရင်ကျွန်တော်တို့ကစကားပြောမှာအခုအခါမှာ2024နဲ့25မှာတော့အပြောင်းလဲတစ်ခုအချို့ရှိဖို့ရှိမယ်တိုင်းဒေသတချို့တစ်ဝက်တွေလွတ်မြောက်ရဒေသတွေများလာနိုင်မယ်အဲကျွန်တော်အဓိကမှားခြင်းတဲ့အကြောင်းရင်းကတော့ကျွန်တော်တို့ PDF ညီကိုတွေကျွန်တော်တို့အခုမန်လေးဒီ PDF တွေအဲဒီတပိတ်ချင်းတို့ဘာလို့တိနေတာကိုကျွန်တော်တို့ကကြိုးဆိုတယ်ဒါပေမဲ့ဒီကျွန်တော်တခုပြောချင်တာကကျွန်တော်တို့တီနေရာတွေကိုမပြနဲ့အခုကျွန်တော်တို့ဒီဗီဒီယိုဖိုင်တွေတက်လာတဲ့နေရာမှာပေါ့အဲဒီကျွန်တော်တို့ရဲ့ဒီဟို KMD ရဲ့စီဦးစီချုပ်ရဲဘော်မာဝီပေါ့ဗျာအဲသူတို့တွေဒီစကားစားပွားကောင်တွေကိုဖမ်းတယ်သူတို့အဲ့ဆက်သွယ်ရေးစကားပြောဆက်တွေကနေပြီးတော့သူတို့ဟိုပေါ့စကားပြောကြတဲ့ခါကြလို့ရှိရင်ကျွန်တော်တို့မှာ Unicode ဆိုတာရှိတယ်အဲ့ code တွေကကျွန်တော်တို့ကကြာသွားလို့ရှိရင်အဲ့နေရာတီနေရာကိုတန်းပြီးတော့ပြစ်လို့ရတယ်နောက်တစ်ချက်ဖုန်းနဲ့စကားပြောတဲ့ကိစ္စအဲ့အမတန်အရေးကြီးတယ်အဲ့ဖုန်းဒီဖုန်းနံပါတ်တစ်ခုယူသွားရင်ကျွန်တော်တို့ကတမိနစ်တော်တွင်းမှာတကယ်ပညာရှင်တွေနားလေတယ်တမိနစ်တော်တွင်းမှာ location ရှာလို့ရပါတယ်နော် view site ကြပါအဲကျွန်တော်ရဲဘော်တွေမှားခြင်းလားကျွန်တော်တို့ကနီးပညာလည်းပါတယ်ကျွန်တော်တို့တိုက်ခိုက်ရေးမှာနီးပညာလည်းပါတယ်ပြီးတော့နီးစနစ်တွေလည်းပါလာတာဖြစ်တဲ့အတွက်နောက်လာမယ့်စစ်ပွဲတွေကအမတန်ရေးကြီးပါတယ်ကျွန်တော်တို့ဒါ PDF ညီကိုတွေရောကျွန်တော်တို့ရဲဘော်ရဲဘက်စိတ်ဓာတ်နဲ့အပြည့်အဝနဲ့ကျွန်တော်ဆရာလုပ်ချင်းမဟုတ်ပါဘူးဒါကျွန်တော်မေတ္တာရက်ခံတာပါစကားစဘက်ကလူတွေကိုမိသွားရင်သူတို့ရဲ့ဖုန်းတွေကိုချက်ချင်းသိမ်းပါအေးအမကြီးပြောပေးမယ်အဲ့ ABDS နဲ့အနုကြီးနဲ့မဟာမိတ်ဆိုတာနော်နောက်မှပြောပြမယ်ခဏလေးအဲ့ဒီအကြောင်းကိုရှင်းပြချင်လို့လောလောဆယ်ကျွန်တော်ကအရေးကြီးတဲ့ကိစ္စပြောချင်တာကဖုန်းနံပါတ်တွေဖုန်းတွေကိုသိမ်းသိမ်းပြီးွားရင်အဲ့စကားစားရဲ့ရန်သူဘက်ကမိသွားတဲ့စစ်သုံးပန်းတွေရှိရာဖုန်းတွေသိမ်းပြီးွားရင်ကျွန်တော်တို့အနည်းဆုံးဂိုက်တထောင်ဂိုက်ငါဂိုက်ထောင်အနည်းဆုံးဂိုက်တထောင်လောက်မှာကျွန်တော်တို့အဲ့ဖုန်းတွေကိုတတ်ထားသင့်တယ်ဖုန်းတွေကိုဆက်ပေးရမယ်သူတို့ရဲ့ SIM card တွေကိုထုတ်ရမယ်ကျွန်တော်တို့အဲ့ဖုန်းရဲ့ ID ရဲ့ဖုန်း SIM card ရဲ့အဲဆုံးလာတော့တဲ့ဖုန်း SIM card ရဲ့နော်ဟိုဒါ IP ရဲ့အဲ့နှစ်မျိုးရသွားတဲ့ခါကျရင် ID နဲ့ IP နှစ်မျိုးရသွားတဲ့ခါကျရင် location တန်းပြီးတော့ဖြစ်ပေါ်နိုင်တယ်ကျွန်တော်တို့ကော့ဂရိတ်၄ကီကိုစစ်ပွဲတွေကိုပြန်ကြည့်မယ်ကရီနီမှာဘာလို့ဘုံကျဲသွားလိုက်ဆိုတာကိုကျွန်တော်တို့ပြန်ဆန်းစစ်မယ်အမတန်ရေးကြီးရနော်အမတန်ရေးကြီးတယ်ကျွန်တော်တို့အဲဒီရဲဘော်ညီကိုတွေကိုကျွန်တော်မှားကျင်တာဘာလို့ဆိုဒီဖုန်းစင်ကတ်တွေတွေကနေသူတို့ဖုန်းတွေတွေကနေပြီးတော့သူတို့ရဲ့ ID နံပါတ်တွေကုတ်နံပါတ်တွေယာသွားတဲ့အခါကျရင်ရန်သူက location ထောက်ပြီးတော့လေကြောင်းကနေချက်ချင်းဘုံကျဲနိုင်ပါတယ်ရန်သူကချက်ချင်းလေကြောင်းကနေဘုံကျဲနိုင်ပါတယ်နော်အဒီနေ့ဆိုလို့ရှိရင် MNDDA MNDA ကစာထုတ်တယ်။အဲပြီးတော့အခုဆောနာပြောတဲ့နိုင်ငံရေးဥဆောင်တိုင်းသားအဖွဲ့အစည်း၉ဘွဲ့ကစာထုတ်တယ်။နိုင်ငံရေးမှာတိုက်ဆိုင်နေဆိုတော့မရှိဘူး။ကြံသေးတယ်နောက်တော့အများကြီးအကွက်တွေကြံသေးတယ်။လာမလာမအကွက်တွေအများကြီးကြံသေးတယ်။ဘာလို့လဲကျွန်တော်တို့ကအာနာရှင်စနစ်ကိုမကြိုက်တာ။အာနာရှင်ဆိုတဲ့နေရာမှာအာနာရှင်နှမျိုးရှိတယ်။ကျွန်တော်တို့စစ်အာနာရှင်အဖြူအောင်အာနာရှင်အဖြူအောင်အာနာရှင်ဆိုတာကကျွန်တော်တို့အခုချိန်ဒီအနိုင်ရလွှတ်တော်ကိုယ်စားလှယ်လို့ဖင်ကောင်းကျင်နေတဲ့လူတွေအမတန်တတိထားပါဒါကျွန်တော်ဒါတတိပေးတာတချို့လွှတ်တော်ကိုယ်စားလှယ်ကျွန်တော်ပြန်ခေါ်လာတယ်သူတို့လာပါတယ်ကျွန်တော်ဒီဘက်ကဟိုအီယာကိုနေမြန်မာရှိနေတဲ့အဲအုပ်ချုပ်ရေးပိုင်းခေါင်းဆောင်ပိုင်းနေတယ်ကျွန်တော်တို့ညှိနှိုင်းပေးမယ်ဘာလို့ဆိုတော့ကျွန်တော်တို့ကအဲတိုင်းပြည်ပေါ်စေတနာရှိတဲ့လူတွေဒီတိုင်းပြည်ကနေဘယ်မှမခွာဘဲနဲ့အဖြူဖြူစင်စင်နဲ့အလုပ်လုပ်တဲ့လူတွေကိုကျွန်တော်တို့ကလက်ကမ်းကြိုဆိုရမယ်ဒါကကျွန်တော်တို့ကပါတီဆွဲဝါဒဆွဲမဟုတ်ဘူးကျွန်တော်တို့ကပုဂ္ဂိုလ်ဆွဲလည်းမဟုတ်ဘူးကျွန်တော်တို့ရဲ့ Federal Democracy စနစ်ဖျက်တဲ့ပြည်ထောင်စုစနစ်ကိုတည့်တည့်သွားခြင်းနဲ့မြည်သူကိုမဆိုကျွန်တော်တို့လက်တွဲမှာ
เนาะจนเราได้ดูดิชุกิสานจนตีมีเบี้ยจิ้งทีนี้เอ็มดีบาลูสาทูเลยเช่นเนี่ยกูได้กูอยู่กูเนี่ยกูเต็งสุดเลยสินี่ก้านัทเอานัทสัตว์ตรงสุดเลยมามาพี่บอกลาลาบ้างจนเราได้ยังได้บ้างก็ต้องเนี่ยดีๆจนเราตีขามีสาวเกย์บีว่าบีอันยูจีสุยาหูมาพี่ลาบูเนาะอันยูอันยูซีซีมาเลยสาวตัวเลยเลิกจ่ายอดีก้าก้าเราอู่อ่างจีนยูเนี่ยเนาะที่ก้าไอ้สนับเราเราก็จู้กันนั่นละอู่อ่างจีนยูเนี่ยCWC อ่ะกูจะถอยลงไปตากี้ตาเมื่อเส้นนั้นเนี่ยนี่บอกเราส่งมือด้านลุดเออวินพี่ไอ้เมย์ปีดูลุดก็วินพี่ไอ้บีดอก็มุกอันนี้บีดอนั่นเขาเนี่ยใช้ก็ไปมาตากี้ตาก็เมย์ได้กูตอนสุดเนี่ยนี่ก็จะมีพี่เอาส่วนนี้บีดอนั่นเราตั้มร่าอู่เมย์ยังกูพี่ว่าอาณาเชนสันเนี่ยชุกิสานตอนสันสุจีเนี่ยตุยเลยขาดใจอามาเนี่ยกูเอาเชื่อมาชีเดลุดกูจะเลยป้าสาลีเนี่ยตุยดูชิวชิวยังพี่เล็กเถอะจนเราจะโชคกันซะเลยแต่ไม่เบี้ยวจิ๋วเนาะพี่เมนได้กูขอลาลาเลยที่อู่เอ็มยี่ไปอู่พี่เมนได้บาปเยอะตัวเลยอู่พี่เมนได้บันยามาทิ้งทิ้งขาเลยอู่พี่เมนได้บันยามาสีนี่เลยจนเราคงดีเลยจะโชคกันซะเลยจนเราแต่ไม่เบี้ยวจิ๋วนะแต่ไม่เบี้ยวจิ๋วไอ้เราอะคือยังไงสาธุเลยกันซะเนี่ยประเดี๋ยวสาวยาบัวกันซะเลยสาวยาบัวมาปีเป็นสุดยอดกษัตริย์ละแล้วเท่านั้นสุดโต้งนี่คงไปมาปีด้วยเปล่าแต่ยังได้เล่าเรื่องเล่ากูจนเราอาบียาร์มาเท่ากันอะไรมาแล้วก็ปีนี้เรื่องมาปีมาอยู่เรื่องจูด้าเมื่อสุดเดือนนี้มาแต่ยังทุ่งซานเลยอะไรบ้างเลยสุดที่จนเราที่ตอนนี้เรื่องมาป่านนี้เนี่ยนายไงจะที่ปีนี้ชินีป่านนายไงจะจ้าลูกชายตัวเดียวป่านเลยถ้าผมมาป่านนี้อ่ะวะเนาะปีก่อนเด็กเขาที่ใต้เวรมามาส่งมันเนี่ยจูซายุกันปีก่อนต้องเนี่ยโตมูลงเนาะมูมามามาเยอะดีปีก่อนเล่าได้หาเลยจนเราจูซูเลยจนเราที่นี่เบื่อจนเราต้องเจอสิปัญหาที่เราจะมาพูดว่าบีจันทร์รู้เยอะบ่เลยเช่นดูสิกาฟงเนี่ยตัวแรกขาดใจเช่นเช่นกูไก่ตัวทองเหล่ากูในตรงกว่างรู้ไอ้ฟงเนี่ยอยู่ตัวบ้าปีนี้ไอ้ฟงเนี่ยสบายบ้าป่าวไปบ้าปีนี้สิงค์ก็ได้ทบบ้าป่าวไปบ้าไปปีนี้ว่าเช่นสิงค์ก็ได้ช้าฟงได้ช้าท้าบ้าแล้วอันนั้นยี่จีเดียน้องกรณีมาด่าพี่ตัวแรกพี่ตัวนาดีเอ๋ยจันทร์รู้สนองมาพูดเลยที่ลีกี้กูก็เรียกคนนี้มาพี่ตัวแรกพี่ตัวนาดีเอ๋ยมาอันนั้นนี่สิ่งเดียวไปใช่ป่าลูกบ้าเนาะอะไรที่เช่าคู่สนับเราเนี่ยที่แต่งหน้าสู้เพื่อที่กงลุงอะไรแบบสาธุอะไรก็ใช่เราเลยจนเราจูจูอ่ะไม่บางทีจนเราในงานยี่ยายูแต่ตาพี่ตาไม่รู้จักเลยอันนั้นคุยวิมุนเนี่ยพัฒนาไปด้วยลูกด้วยแม่สนานเนี่ยมีอาจงยาอะไรอันนี้ดีบ่เปล่าคืออันยูจีสู้ยาบ่เปล่าตัวเราเองก็ในวิโรที่อันนี้ดีเว้นไว้เนี่ยก็ลาวิโรปารีปงยี่ดีล้วนมูชกันดมเองปงแซมยูดีเนี่ยตอนนั้นยี่มาอย่างสุดท้ายไอ้ตัวเจ้ามือรู้ตอนนั้นยี่ดีเราเนี่ยจริงใจไอ้รอจังหวะเจ้าจีน่ะไปเลยสุดหรออธิการดีอธิการดีอธิการดีไอ้ประมาณตาบางสูพี่พูดสุดละไม่พี่ไหนรู้ไอ้ประมาณตาบางสูกี่สาวจังหวะไอ้สุดพี่มาไอ้สนับเราเนี่ยมาเลยบูดทองนี่มีอะไรเนาะบูดทองจังหวะพี่ก็ตัวเลยบูดทองพี่อาก้ายังคงมีสุดเลยนะเนี่ยน้อปศุนเอามาไว้สิ่งมั่วบุปศุนเอามิวเนี่ยมาไว้สิ่งมั่วบุหูบูดทองนี่อ่ะมีมาในงานในงานเรามาประมาณไปเนี่ยมาพูดยาเลยบูดทองนี่มีอะไรพี่เด็กน้อไอ้เราเบี้ยวจีน่ะพาเลยสุดอ่ะจนเราได้สิแต่ยังได้บ้างก็บางทีเราเบี้ยวไปตลาดเรื่องยิ่งสั่นเลยเช่นไอ้พี่อ่ะแต่ยังได้มีอะไรที่ขันบีว่าบีจนเราแต่ยังได้ข้าวสารไปนี่ก็แต่ช่วยกันสั่นเลยแต่ไม่เบี้ยวจีเนี่ยขาดจ้าร้อมองไม่ขันจริงจ้าจนเราได้ยินอะไรลูเนซูพี่เด็กด้วยได้ยินอะไรก็ไม่มุ่งการเจริญโอ้ได้ยินอะไรซีซียองยูยูเนี่ยตัวหน้าแม่ตัวหูแล้วสิจนเราเปล่าปุ่มเรียนเปล่าเอ็นยูจีชิมาโซจินจนเราดีพักก็แล้วเราบูจุยยาใจสิเดี๋ยวเราจะช่วยสกังร้องไม่หนีว่าเปล่าเชื่อรู้ละทุ่มเปล่าละไอ้มันได้เชื่อบุกเอาเนี่ยเราเยอะดิตัวเราคือแล้วเราจะช่วยเวรไปเลยภาษาไม่เป็นไม่เป็นหรอหัวแล้วเราเปลี่ยนเตะว่าเลยช่วยกันใช่จนเราติดทุ่มเปล่าจริงนะจนเราบาลูโอ้ไปรู้วิบันเลยจันทร์รู้ไปรู้โอ้ท้าวพี่เลยจันทร์รู้ไปรู้ปุ๊กเลยส่วนเช่นเนี่ยจันทร์รู้ว่าอากงลุงกูตีหนีได้ตัวมูลจันทร์รู้เปล่าแล้วไปรู้หูมาเดียวเปล่าว่าเลย ABGS เนี่ยอันยูจีเนี่ยป้องสันหนีนายว่าแล้วนักการตายนาฬิกาหมายยี่เปล่าแล้วนักการตายนาฬิกาหมายจีเดียมามาจันทร์รู้ตายนาสูบเพื่อตายนาแล้วนักการดีกูตูรู้ดีก้าตั้มมาด่าก้าตบงตาตาไว้ตั้มมาด่าจนเราตายน่าแล้วนะไก่เนี่ยบางคนจะเราตายเลยประมาณนั้นรู้เลยไม่รู้นั่งแก่บูราชีรู้ละสูเรอตุยขอมอยู่เนี่ยจนเราในกุฏาระไอ้สกายอ่ะ
ကျွန်တော်သိပါတယ်တချို့ကိစ္စတွေတိတ်မပြောခြင်းပါဘူးအဲ့တော့ဘာလဲဆိုတော့ကျွန်တော်တို့တုံးနှစ်တုံးမလို့ဒီစောက်ပြီးွားပြီးစည်ရင်းနိုင်ငံကြီးကဥဆောင်ကိုအခန်းကဏ္ဍတွေအများကြီးပြီးခဲ့ပြီးွားပြီးမဖြစ်လာဘူးအဲ့တော့ရှင်းတယ်ကျွန်တော်တို့ကျွန်တော်တို့ဘယ်ဆက်သွားမလဲကျွန်တော်တို့ဒီတိုင်းရင်းသားတွေဒါအားလုံးမြန်နီပါလွတ်မြောက်တဲ့အချိန်ကြမှာဗမာပိုင်းအတွက်ညီညွတ်ရေးတပ်ပေါင်း
Amari ma ama kan nain de, ferego ama kan nain de, asu feru jenah. Ado NUCC marong ah, ferre cara apa cajiu, siswi ni leh cie, tibu lo me cie ma. Ataba kerigo miago, lain na yui, kriti me sura cangu, lama jitu kaine cie ma. Lodo niya piatuare dua mulu, dulu ga. Lari naya lari, lalu kau tu le sen uye tango, ni naya, asem biri le kajar lo, asem biri le kajar lo, NUCC kan ni biro, CRPH kan nak cuit tuar le, CRPH di, MOD bajau pi la le, baka ba, bala ba, bapa bajau pi la le, soi, CWC ni lanyo mule, MOD surai bola pi do. Salo mesti sangat mesti dia lalu kau jadi usang bido, bado long sura pibo ke ya, pia sini ni ber, dah ni dah di dah malam ma, jono lori tau mai masuk, baka bau le cium ni le jono kuih juga bule, malu jono lori di dah le ma, tu le cium ni ama yang tu ni dah ni dia kajar, tu lu kuba dah le pia tua ma caw dah ye, nak jono yang tu ni apa pia tua ma caw tu caw, so yang ah sah ni tebo ni, jono lori tebo nak kau ni. Nampaknya orang bapa itu ucap iba di sana mesu lo, jono lo lebih orang senyap ni deh. Hobi di lau lana kan fuzi deh sih deh, tapi lana kan fuzi yo sih deh. Nengah ini usang ni angan nama fuzi deh sih deh, ucap iba fuzi sih deh, lana kan fuzi sih. Tapi nak khusi ni balik ni deh, NUG Mulia ni deh, lawi lanyo ni, baka apa la pao, tapi lo tak malai, jono ni ni buat kerja lo. Aduh, lakukan umi am, lakukan saya jauh mesti bu, jono lo pemahari doro umi ayah saujika. Jono lo bermalu muri ye, terus mimi ayah saujeng a, wengkasuri. Tengku je ada suri no, wengkasuri. Kau ni ne kusan ne terkongong wengwara, tidak. Padahal macam kau ni wengji je, kau ni kulin ne dulu, no milih kui dah de. Tengku je ada suri kau ni a, no wengkasuri. Ado, jauh jenar balai suro. Jono lo biru di karo, ada na bulu le. Ado di, lau nasang a. Setiap hari yau lu sih, jono lu di lu dah tenang kau awal kerja ni. NUG suaya sura le masih dahu, CRB sura le cium mui nahu. Baru tu lu ni lu tenang kala ni pangsa darah pi dek dua mulu. Tu lu biar kita zakah dah. Jono lu naya lu dah kudu le naya, bapi tu lu dah muda lu dah balu dah nyalu dah. Eh lu dah kudu le pi dek dua naya, bapi tu lu dah mebi biasa darah suaya dia lu kudu lu kahinga lah. Tu lu tolong tu suaya mahu, muda ni ni suaya sura kau tu ini. Nyonya itu, nyonya ini di sahur ada le, masih u. Jono itu cuci sahur ini u biasa ni. Jono sahur ini u biasa ni. Minum sahur ini ye, sekurang sekali sahur ini ye, bukti sahur ini ye, koma dia kalau ngaruah, ni ni cibir lo, lupa. Ni ni cibir lo ngaruah sekurang sekali sih. Ngaruah dia aga. Rabu tu kan, balik ya. Aku hari jono piang pi lay balik. Jitu di mana? Ngalu mana lagi? Rabu tu balik. Aku hari mah piang pi lay ada. Rabu tu balik. Macau ne? Nenu macau ne? Nenu Nauru, Chiangmai, Nenu Mesau, Nenu Amerika, Nenu Aussie, Nenu Bibi, Nenu Doha, Sabi, Nenu Ngalu sini. Rabu tu deh, aku hari. Papa mau kena ni live ni mesuruh post di tengah ini. Aku post di tu. Rabu wan itu dah biasa dah le, thay dah biasa dalam sih. Kalau orang jauh dia, solo menu yang tu dia lor, je ni dah berkuah. Kau tu cuma ya. Ado, jono lu di jono biasa tu, di natau nasi ni, natau nasi ngamah lor. Lojam muri, cito muri, ni aje jangan mah, mampun eh. Jono lu je boleh, ada na. Jono lu luyu mari, fresh abis yo. Jono lu dekai semanai, luyu pinjat dek. Luaran sahaja, tapi time biasa itu na, si biro time biu, cete luaran yang jono lada tu ame, jono luar apa ni, amar maju, kami lesi cewa lor jono lu jalan lagi si bar, nama jono lu nanti lor lewain kume, tolong ini biru ada kajian,
ကျွန်တော်တို့ဗာနေကျွန်တော်တောင်ကုန်းလေးပေါ်မှာနေပြီးတော့တဲရင်လေးထဲမှာခင်ဗျားတို့ပြောသူတောင်ရဲလေးထဲမှာနေပြီးတော့စာဖတ်လိုက်နိုင်ငံတော်ကြီးအေဂျင့်တည်နေပြီးတော့ဆက်အာနာရှင်စနစ်ကြီးအမြင့်ပြတ်တွန်းလှန်ပြီးသွားရင်အာနာရှင်စနစ်ဆက်အာနာရှင်စနစ်မရှိတော့လို့ရှင်အဲဆောင်းကပြောသူလိုပဲပါတယ်စင်ပေါ်မှာတက်ပြီးတော့စောက်ကြီးစောက်ကျဲပြောတဲ့ခေါင်းလေးရဲ့နိုင်ငံသားကပြန်လာပြီးတော့အမိမျိုးလွမ်းပါတယ်ဆိုတဲ့ခေါင်းလေးရဲ့ငါတို့ကွဲရတာကြာပြီးခုမှပြန်တွေ့ရတယ်ဆိုတဲ့ပို့စီကိုကြည့်ပြီးတော့ထိုင်ရှိအောင်ပါထိုင်စီအောင်မှာမင်းတို့အခုငါ report ထုတ်တယ်နော်ဘာမှမဟုတ်တာလေးကိုပြဿနာမရှိဘူးချက်တလောက်လောက်အချိန်ကျန်တော့ဘယ်သူကကြာဘယ်သူကနွားဘယ်သူကဖားဘယ်သူကငါဘယ်သူကစိတ်ဘယ်သူကသိုးဆိုတာတော့တို့ကတော့အယောင်ခွဲပေးရမှာပေါ့ကျွန်တော်တို့ဒီတိုင်းသားတွေသားတွေမှာလူငယ်လူလက်ပိုင်းတွေကိုဦးစားပေးကြတယ်ရှုပ်ရတယ်အဲ့ဒါဘာလို့လဲဆိုတော့ကျွန်တော်တို့ဒီတိုင်းသားလူငယ်တွေရဲ့ဖြစ်ချင်တဲ့ဆန္ဒနဲ့တချို့သောအစည်းအဝေးတွေမှာဆိုအငင်းပွားမှုတွေအများကြီးဖြစ်ကြတယ်။ဘာလို့တိုင်းရင်းသားတွေအားလုံးကကိုယ့်ဒေသကိုလွတ်မြောက်ပြီးမှပမာရီအတွက်စဉ်းစားဖို့တော့ကိုတန်လေးတန်ချတာလေ။အဲတော့တချို့နေရာမှာဒေါက်တာအေးမောင်တို့နဲ့ညှိနှိုင်းတဲ့ကိစ္စတွေရှိရဲ့။အဲတချို့ကိစ္စတွေမှာအဲဒီပရိုမန်ကြီးမောင်ကြီးနဲ့ညှိနှိုင်းတဲ့ကိစ္စတွေရှိတယ်။အဲ့ဒါကကျွန်တော်တို့ဒီတိုင်းရင်းသားအင်အားစုဘက်ကမဟုတ်ဘူးနော်။ကျွန်တော်တိုင်းရင်းသားအင်အားစုဘက်ကမဟုတ်ဘူးနော်။ခွက်ခေါက်တဲ့လူတွေရဲ့အချို့တဝက်တွေပေါ့ဗျာ။ဒါကြကျွန်တော်တို့မှလည်းအချက်လက်တွေရှိပါရဲ့အေးနဲ့အန်ယူဂျီနဲ့မတွေ့ရပါဖြစ်လို့လေကျွန်တော်ပြောတာရှင်းရှင်းလေးကျွန်တော်ရဲ့ like တွေဟိုဘက်အကောင့်မှာကျွန်တော်ရှိတယ်ကျွန်တော် like တွေအကုန်ပြန်ကြည့်ကျွန်တော်ရခိုင်ချောင်းပြောတာဒါဒီ27ရာစုဒီ new တွန်လိုင်းကြီးစဖြစ်တော့ကကျွန်တော်တို့ဟိုစားပေါ့နော်ဩမတ်လ28ရက်နေ့ပြီးတော့အဲကျွန်တော်အေဘယ်လ3ရက်နေ့မှာကျွန်တော်တို့ဟိုကိုတက်မှုငယ်တင်တာပေါ့နော်ကျွန်တော်အရေးပေါ်တလပေးပြီးတော့အပေါ်မှာကျွန်တော်ပြန်ဆင်းလာတဲ့အချိန်မှာအေဘယ်လ9ရက်နေ့ကကျွန်တော်လိုက်လွင်လာတာရှိရယ်နောက်အေဘယ်လအဲ9ရက်နေ့မှာကျွန်တော်လိုက်လွင်လာတာရှိရယ်ပြန်ကြည့်ကြည့်ကျွန်တော်ရခိုင်နေအကြောင်းကိုပြောခဲ့တယ်ရခိုင်နေကဒီတော်လန်ရေးမှာအရင်ဆုံးထိတ်ဆုံးကအောင်မြင်မှာရခိုင်နေကျွန်တော်ပြောခဲ့တယ်ဘာလို့ရခိုင်နေကကိုကန်ကြီးမှာကိုဖန်ဒီးပြီးတော့ကိုဘဝနဲ့ကိုရင်နန္ဒာနဲ့အလုလုနေကြတာဗျပြည်ပောက်ထွက်သွားတဲ့ရခိုင်နေသူဒီပြည်မှာကြုံခံနေတဲ့ရခိုင်နေပေါ့ဗျခရင်ပြောရင်တကယ်ကိုပပဆက်ဆက်ခံစားရတဲ့ရခိုင်တွေအကုန်လုံးကပြန်လာကြတယ်ရခိုင်စစ်တပ်ထဲမှာရခိုင်စစ်တပ်ထဲမှာမိန်းကလေးတွေယောက်ျားလေးတွေအများကြီးပဲရခိုင်အမျိုးသမီးစစ်မေတွေရှိတယ်ရခိုင်အမျိုးသားစစ်သားတွေရှိတယ်ဒါပေမဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်တို့ဒီကိုကျော်ဟန်တို့ပေါ့နော်အဲဆွမ်းတော်ကပြောသလိုပေါ့ဒီကိုခိုင်တုခတို့တကယ်ကိုသူတို့ထိမ့်သိမ့်တာအရန်တော်တယ်ဤပညာအရာရောစိတ်သက်ပိုင်းဆိုင်ရာစိတ်ပညာရှင်တွေရောပါတယ်သူတို့ကပညာတတ်လူငယ်တွေဖြစ်တဲ့အတွက်လူလက်ပိုင်းရင်ဖြစ်ပြီးအလုံးလုံးတာဆောင်းရမ်းတော်တယ်မဟာဗျူဟာသမားတွေအဲ့တော့ဆွမ်းတော်ပြောမယ်ကျွန်တော်ခိုင်ကရခိုင်ရဲ့ကျေးဇူးကတဲ့တယ်ပြောရင်တောင်ဝမ်းမှာအများကြီးပဲရခိုင်ရဲ့ကျေးဇူးကတောင်ဝမ်းမှာအများကြီးပဲအဲ့လို့ဆိုခင်ဗျားတို့သဘောပေါက်ဗျာတော့ရခိုင်ရဲ့ကျေးဇူးကကချင်မှာအများကြီးပဲ K3K ဆိုတာအကောင်းဖြစ်လာတာမဟုတ်ဘူးကျွန်တော်တို့ဒီ2000ကျွန်တော်တို့ဒီဟိုဘောတော့နော်2000ကိုရွှေဝါရောင်းပြီးတော့ဒီ2008ဒီပရိုမန်ချာကြီးလောက်ကြံခံရပြီးတော့ကျွန်တော်တို့ကအတိုင်းအတာအရန်ခယူးဆိုင်တာလေကျွန်တော်တို့ရဲ့တကယ်ပညာတတ်လူတန်းစားတွေတကယ်အတွေးခေါ်ကောင်းတဲ့လူတွေကိုအရန်ကိုကျွန်တော်တို့ကအနှမျောတယ်တကယ်ပြောပရိုမန်ချာဆိုတာတကယ်ကို2008ဖွဲ့စည်းပုံအခြေခံဥပဒေကိုလက်မခံခဲ့လို့ဒါဟိုခေါင်းမာခဲ့လို့ပေါ့ဗျာကျွန်တော်လမ်းစဉ်မှန်ခဲ့လို့ဒါတောင်ပိုင်းကလူတွေနဲ့ရခိုင်တွေကတော်တော်များများလောက်ကြံခံရတာဆောနာဆိုစောပဝီးဆိုလဲရန်သူဘက်ကနေတရင်ရွာတော့လက်လက်ကြီးနဲ့တခါတည်းတန့်ပစ်တာနောက်အာဇာနည်ခုနှစ်ဦးလုံးကြပါလားဒါလည်းတမိုင်းသက်သေးတွေကညင်းလို့မရတဲ့ပြဿနာတွေပေါ့နော်အစောပိုင်းလူလာမဲ့ဆိုတဲ့နေရာဝိုင်းဘက်ပိတ်ဆို့ပြီးတော့ဒါလက်လက်ကြီးနဲ့ပြစ်ပြီးတော့တက်ရှင်းပြီးတော့ဒါလောင်းလောင်ယူသွားတာပေါ့ဗျာဒါကကျွန်တော်တို့ညင်းလို့မရတဲ့တမိုင်းတွေနော်ရခိုင်တွေဆိုလဲသူ့ရဲ့ခေါင်းဆောင်ပိုင်းတွေနှစ်ကြိမ်တော့လောက်ကြံခံခဲ့ရတာအဲ့ဒါလည်းသူတို့တောင်ပိုင်းကနေစီးဝေးတွေထိုင်ပြီးတော့ DB တပ်ပေါင်းစုနဲ့ညှိနှိုင်းဆွေးနွေးတချို့ဟာတွေနဲ့ညှိနှိုင်းတကယ်ပေါ့နော်တကယ်လောက်ခဲ့တာဗျာဒါဘိုးချုပ်ထုံးမြတ်နိုင်တို့ကကန်စားတာကောင်းတာပဲပြောရမလားဒါမှမဟုတ်တကယ်တော်တယ်ပဲပြောရမှာမသိဘူးသူတို့ရဲ့စူးစမ်းမှုတွေ၆သူတို့ရဲ့မဆုံမနဲ့ဟိုနော်ရန်သူပေါ်အတိုးဆုံတဲ့ကစားတဲ့မဟာဗျူဟာနီးဗျူဟာတွေ၆သူတို့အောင်မြင်တာပြီးတော့ရခိုင်ရဲ့မျိုးချစ်စိတ်ကအရန်ပြင်းထန်တာသူတို့ပြည်နယ်လွတ်မြောက်ဖို့ရခိုင်မှာဘလောက်ဒီဟိုဘာလဲတနာစရာကောင်းလဲပေါ့နော်ဒါတနာစရာကောင်းနေဆိုတော့ဟိုမကောင်းပါဘူးအဲ့စကားကြီးကဘလောက်ကြည်ကွဲစရာကောင်းလဲပေါ့နော်အေးအဲ့ဒါကြည်ကွဲစရာကောင်းလဲဆိုရင်ရခိုင်နေကသူတို့ရှိရဲ့ရခိုင်ရိုးမာကြီးမှာကျွန်းနေဝါးတွေတစ်တွေအများကြီးထွက်တယ်ဒါမှမဟုတ်ရခိုင်နေမှာအိမ်ကောင်းကောင်းအိမ်ကောင်းကောင်းဆိုတာမြို့ကြီးပြကြီးတော့မှပဲရှိရဲ့ဒီလိုတောလက်ဒေသပေါ့နော်လွတ်မြောက်ဒေသလို့ပြောလို့ပေါ့ဗောနော်ဒါတော့ထားပါတော့ကျွန်တော်တို့ဒီ KNU နယ်မြေတို့ဘာလို့ဒီတောင်ပိုင်းမှာတော့မှအိမ်ကြီးအိမ်ကောင်းရှိသေးတယ်တချို့တောရွာတွေမှာရခိုင်နေမှာက
ကျွန်တော်တို့မျောတိုင်းနေဟိုလက်တဆုပ်စာလည်းနေရတာဗျပြီးတော့ရခိုင်မှာကဆုံးတာပြောလို့ရခိုင်ပြည်နယ်ကိုဥနေဝင်ကိုတိုင်ကဟင်းသာမင်းစစ်စင်ရေးဆိုပြီးတော့နဂနိုင်မင်းစစ်စင်ရေးဆိုပြီးတော့ရှမ်းပြည်တောင်ပိုင်းနဲ့ရခိုင်ဒီမှာ community စိတ်တည်းပွားတယ် community ခိုအောင်တယ်ဆိုတော့ရခိုင်ကို purpose တက်တာ Christmas ဒီချောင်းဆိုတာသူ့ချောင်းစီးသွားတာဗျအခုဝက်လဲတာဒီကောင်လေးဒီကောင်စစ်တပ်တွေဝက်လဲတာနော်အဲ့တော့ရခိုင်ကကိုယ့်မျိုးသားရေးစိတ်တည်းနဲ့မဟာမိတ်စိတ်ကအပြည့်အဝရှိတယ်မဟာပြူကနီးပြူပါအရာကျွန်တော်တို့ကဒါလှုပ်လှုပ်နေကြတာနော်ရခိုင်ကလက်ရှိချိန်ဒီနိုင်ငံရေးမကစားသေးဘူးနော်ဒါပေမဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်ပြီးခဲ့တဲ့အပတ်ကွာပေါ့ဒါအင်တာဗျူးရတယ်ရခိုင်ရဲ့ဥဆောင်ရေးအုပ်ချုပ်မှုရန်တရာတစ်ခုကပေါ်လာမယ်ဒါပေမဲ့နိုင်ငံရေးရနိုင်ငံရေးစီရေးစီရေးစီရေးတွေကုံဆုံးသွားတဲ့ခါကျရင်နိုင်ငံရေးဥဆောင်မှုဆိုတာဒီလိုလောက်ရတယ်ဆိုပြီးတော့ထပ်ပေါ်လာအောင်ပါခင်ဗျားတို့ပြောတဲ့ဗိုလ်ချုပ်အောင်ဆန်းနေပါတယ်တောင်မှလာပြန်ရှင်ပြီးတော့လေဗိုလ်ချုပ်ထွန်းမြတ်နိုင်ကမင်းတော်လိုက်တာဆိုပြီးတော့ချီးကျူးရမှာဒါကျွန်တော်တက်တယ်ပြောတာတချို့ကိစ္စတွေကျွန်တော်တို့တိတ်မပြောချင်ဘူးတော့ကျွန်တော်တို့ PDF တွေမှာလည်းအဲလိုရခိုင်ရဲ့လမ်းစဉ်ကိုဟိုစ조사အားထုတ်တက်ဖို့တော့လိုတယ်ဗျကျွန်တော်တို့ကိုယ်တိုင်ကရခိုင်ရဲ့လမ်းစဉ်ကိုကျွန်တော်တို့ရွေးတက်ရမယ်ဗျเนาะအဲ့တော့ရခိုင်မှာဆုံးတော့ပြောဆိုသင်္ကန်းဇာတ်နဲ့ပတ်သက်ပြီးတော့ကျွန်တော်ရခိုင်ပြည်နယ်မှာထွက်တဲ့ငါးသင်္ကန်းဇာတ်ပေါ့เนาะရေသင်္ကန်းဇာတ်ကုန်းသင်္ကန်းဇာတ်တွေအများကြီးနေဝင်းဘလောက်ထိရုံမာခဲ့လဲဆိုရင်ရခိုင်နေကိုမိရထားလမ်းကိုဆုံးအောင်မခင်းခဲ့ပြီဘူးဟိုဒါမသွားခဲ့ဘူးပြီးတဲ့ခါကျတော့ကျွန်တော်တို့ကားလမ်းကိုဆုံးအောင်မခင်းပြီဘူးမိကြီးတွေကိုရွာတိုင်းမရအောင်ကျွန်တော်ရခိုင်နေဘလောက်ကျင်တာဘူးကောင်းလဲအခုတရုတ်ပြည်ကနေပြီးတော့ကြောက်ဖြူရင်းနဲ့စိတ်ကန်းကနေပြီးတော့ထွက်သွားတဲ့တဘာဝဓာတ်ငွေကိုတုံးကြက်နဲ့ရောင်းစားပြီးတော့ကျွန်တော်တို့နိုင်ငံကိုပြန်ပြီးတော့လျှက်စစ်မီပြန်ယူတဲ့အခါကျတော့ကျွန်တော်တို့ရောင်းလိုက်တဲ့တယူနစ်စာပေါ့နော်တယူနစ်စာတုံးကြက်ကကျွန်တော်တို့ပြန်ဝယ်ရ180ပြန်ဝယ်ရတာဗျဖင်းဟိုအရှိခံရတာကျွန်တော်တို့ဗမာတွေဘလောက်စောက်တုံးကြလဲဆိုတိုင်းသားတွေရှိမှရှိတယ်တဘာဝဓာတ်ငွေကိုနှစ်ပေါင်း30စာချုပ်တွေနှစ်ပေါင်း60စာချုပ်တွေနဲ့ရောင်းစားတယ်အော်တကယ်ကိုယ်နိုင်ငံတနိုင်ငံလုံးပြန်တုံးမွေးဟာကျတော့ဟမ်စဉ်းစားကြည့်ရင်ဘလောက်ရုပ်မှားထားလဲဒါကအဲဆောနာပြောအာနာရှင်ဆိုတော့အာနာရှင်အတွေးခေါ်ပဲသွားမှာပဲဆောနာပြောသလိုပေါ့ဗျာအဲကျွန်တော်တို့ဖယ်ဒရယ်ဒီမိုကရေစီကိုတိဆောက်ကြမယ်ကျွန်တော်တို့အဲဒီတော်လှန်ရေးအာနာရှင်စနစ်အမြင့်ပြတ်သွားပြီးတော့10နှစ်အတွင်းမှာကျွန်တော်တို့တွေကအကောင်းဆုံးတိဆောက်ကြမှာပေါ့ကျွန်တော်တို့အောက်မှာတိုင်းရင်းသား10နှစ်လုံးနေကြပါဆိုတော့အောင်ကြည်ညွန့်ပြောခဲ့တဲ့စကားဘလောက်ရုပ်မှားလာလဲဆိုခွေးမှားလာဗိုလ်ချုပ်အောင်ဆန်းစကားကိုသူကဗိုလ်ချုပ်အောင်ဆန်းဆိုတဲ့ဥစ္စာတော့သူတို့ဗိုလ်ချုပ်ကြေးရုပ်တွေမျိုးမျိုးတည်ခဲ့တဲ့တရားကြီးဆောက်ခဲ့တယ်ဘလောက်ထိလဲဆိုရင်ကျွန်တော်တို့ကပြောရင်တချို့ကိစ္စတွေမှာဟိုပြောရင်ရင်းသားကြရတယ်အများကြီးပဲဒါဒီ NLD လက်ထက်မှာကျွန်တော်တို့ပြန်ကြည့်ကြည့်ဟောတာတိုင်းရင်းသားဒန်းတူခွင့်ရေးကိုဦးဆောင်ပြီးတော့ဖယ်ရယ်ပြည်ထောင်စုစနစ်ပြည်တွင်းငြိမ်းချမ်းရေးဖော်ဆောင်ရေးတိုင်းရင်းသားဒန်းတူအခွင့်အရေးတရားဥပဒေစိုးမိုးရေးပြည်တွင်းငြိမ်းချမ်းရေးဆိုတဲ့ဥတီချိန်နဲ့နိုင်ငံရေးကြီးမန်းချက်ကြီးနဲ့ရွေးကောက်ဝင်ခဲ့တာဟောတိုင်းရင်းသားရေးကိုဦးစားပေးဆောင်ရွက်ပါမယ်ဆိုပြီးတော့စဉ်းစားကြည့်ဗျာချောင်းစုံမှာစောက်လိုက်တဲ့သဒ္ဒါကြီးကဘူချောင်းဆန်းသဒ္ဒါတဲ့တိုင်းရင်းသားဒေသမှာတိုင်းရင်းသားပြည်သူတွေရဲ့ဆန္ဒခံယူလိုက်ပါအောင်လားကရင်နီမှာဗိုလ်ချုပ်အောင်ဆန်းကြေယူတက်လို့တယ်ကရင်နီဆိုတာကငကိုတဲကခမားတို့ကျွန်တော်ပြောပြမယ်ဟိုပင်လုံးမှာလည်းမပါခဲ့သလိုဟိုအင်္ဂလိပ်အုပ်ချုပ်တဲ့အချိန်ကလည်းအင်္ဂလိပ်တိုင်းရိုက်အုပ်ချုပ်ခဲ့တာမဟုတ်ဘူးဗျနော်အင်္ဂလိပ်အုပ်ချုပ်တဲ့အချိန်ကလည်းကိုပိုင်တိကျခွဲထွက်တဲ့နေမျိုးဖြစ်ခဲ့တာဗျဒါကရင်နီတွေရဲ့တမိုင်းညအဲ့မှာသွားပြီးတော့မှဟိုဗိုလ်ချုပ်အောင်ဆန်းကြေယူဆိုတော့ခမားအောင်ဆန်းကသွားပြီးတော့မှအဲ့မှာဟိုဘယ်လိုပြောမလဲဥအောင်ဆန်းကနေပြီးတော့အဲ့ဒီအချိန်မှာကိုရင်းနီမှာသွားပြီးတော့မှလွတ်လပ်ရေးတောင်းခဲ့တာမဟုတ်လားကိုရင်းနီမှာစစ်တိုက်ခဲ့တာမဟုတ်လားဘာလို့ဆိုကျွန်တော်ဒီဟိုကရင်ဒေသပေါ့နော်ဒီဖာပုံတို့ဘာလို့ဒီဖျားသုံးသူတို့ကဝင်လာတာလေးဗျာအဲ့တော့စဉ်းစားကျွန်တော်တို့ဒီတိုင်းပြည်မှာဟိုဖာစာပလာလက်ထက်ကဖာစာပလာနော်ဖာစာပလာဗိုလ်ချုပ်အောင်ဆန်းဦးနုလက်ထက်ကစပြီးတော့နေဝင်းအုပ်ချုပ်တဲ့အိမ်ဆောက်ဆိုရအိမ်ဆောက်ဆိုရနဲ့ဖာစာပလာတန်ရှင်းနဲ့တီမြဲနဲ့ကွဲပြီးတော့ဖာစာပလာတစ်ခါပြန်အုပ်ချုပ်ဖာစာပလာဖင်မနိုင်ခေါင်းမနိုင်ဖြစ်တဲ့ခါကျတော့ဩနေဝင်းရဲ့မဆလမြမဆူဆဲလေးလမ်းစဉ်ပါတီခါလဲတက်လာတာဟောပြီးတော့88ရေတော်ပုံဖြစ်နာဝတနာဖာအနာဖာနေပြီးတော့အဲဆောနာ2020ရွေးကောက်ဝယ်နိုင်ငံစစ်သပိုင်းအစိုးရဦးသိန်းစိန်အစိုးရဟော NLD အစိုးရလက်ထက်နိုင်ငံမှာခေါင်းဆောင်တဲ့လူတွေကိုကြည့်တိုင်းရင်းသားတယောက်မှမပါဘူးနိုင်ငံမှာဒီနိုင်ငံမှာခေါင်းဆောင်တဲ့ကောင်းတွေအကုန်လုံးကြည့်နော်ခေါင်းဆောင်တဲ့လူတွေအကုန်လုံးကတိုင်းလိုက်တယောက်မှမပါဘူးနေဝင်းလည်းဗမာပဲနော်နေဝင်းဆိုတာပကိုးသားပကိုးအနောက်ချမ်းသားနော်ပကိုးအနောက်ချမ်းကနော်မောင်နေဝင်းဟုတ်ပြီလားเนา
对，今天我不想积极。好啦，吴丹水，赵水大，赵水大，爸妈，吴林文爸妈。好啦，吴丹水爸妈，好不啦？唐山书记，都把那个伢子把伢子都爸妈弄掉，吴王山嘞，都肯定是杀家了啦。哎，我表姐那爸来说 ，A B A D S 那帮我那个啥，我就那路啊，把我们进来说，南安一面头的都考的，地缸里伢的大嘛，楼塌比外比，就那路啊，俺是头的旮旯嘛，就那表哥的，那帮我可能是楼龙边，啊，比如的，得苦了的，毛手嘛的，可怜没的，都面没牙的，啊，比如呆呆的，唧唧的，比如憨一的，啊，高龙骨没人进来的讲，没人讲。是欧叔叔啦，没听讲。都罗个眉毛苗种呢，进来了，发光闪闪，细的讲。伊拉哥，都跟几个八路苗来的。路苗也得标那边咯，得没标进咯，就话的八大也得八阿们。还有啥得标国线没路呢 ？CB 啊，大概大马应该标标阿们 ，OK。哎，我标进了八来是咯，标进了八来是咯。这种肉体喏这种肉可以试试刚上买的几几把的标准多的这种肉单笔嘛把的标准多的地缸里啊别不多的别拿笔挖笔你拿不多的上面笔多笔好后多难有有要加深了一笔数标的娃娃笔数标就点笔多没标本的笔都路路可能都快那么靠忙工都快笔来的好多人也羡慕我的阿龙弟，哦，一边的公公龙角多边特别，啊，那种东南大老些，咱们那比都路路张文杰的人来请的，就那路比都人特别，十比多超干部路的，那路那是俺狗那天，他就那这开的特别漂亮，哎，那表现呐，看，说那边单一单单都困一个表表，长寿嘛，系列不叫上得他，啊，苗个啦，半截嘛都不老瘦的讲的来着。不就往上边边路看啥路高呢？看下着，我爸妈不就，你爸妈不就，不就个闽西的路也，台南路也，台南帮也，闽西的帮也，不就嘛？咱那俺拢闽北西呢的，不就嘛？咱那俺拢闽北西呢，都嘛没哪好。哦，哎呦，就那表达个，欧洲个的路里啊，爸妈路牛得得呗。哎呦，爸妈路牛得得，欧洲个的单比不老是多得多嘞。就那路表个都个喏，我单人打的个。哦，就那路啊，没雷没啥呢，十三街的啊，多马路。但现在外国变来的看见没二家呢，但现在一路没一十步。看那路公园的欧洲的公园的那别的那带带青蛙嘞，公园的没刚将烧标嘞。我但现在给啥呢？但现在也老百姓的啊，飞的有蚂蚁洞的啊，边的蚂蚁洞的，阿拉说内温又多比较变跑的，内温又冷得变跑的。啊，浦江上变路的，乌江上塌塌塌，乌江上塌塌塌。哎，内文他他他，后边呢困难户，单困难户住了，内文怎么给他？他买的便宜哪家？啥怕家？比如说些南安也有面积没便宜，就那路比都路路个，南安也多了也奴家的地气的，他们呢，就那路南安也他妈旅游嘛的也少交，我们自己开着咯，就那路南安也面积便宜了，就那路南安也面积别看啊，就那路南安也面积别看了。各个变身啦，就那路胡千里喏，单人那点嘛，然后嘛，背背背着的，不如马路路，喏，不如马路路，半卡路路，我乌路路路，细的讲的细的嘞，安有几嘛，安有几，安那里嘛，安那里，第一千嘛，单人那过跟着嘛，过盘的呀嘛，过困一过，那时候那个太难嘛，单人那里阿龙路庙嘛，就是那点多路没呀不，就那路就那标的这里标了，就那路嘛阿那了嘛，就那就那过就那马呢，那就那标呢。就那南安爷爷到了爷爷，你偷到路娃娃的路细的时候，就那路标，就那路嘞，得看查路呀。伊他们那都好多标标嘛，啊，搞嘛哩的呢，晓得啊，扒皮的，啊，我讲白的多嘞，讲扒，这里的毛嘞，讲哈的讲，我老的讲的讲了，伊阿达南安也冇过，阿达个路困伊，古板路来困细的要加边，碰江人江门，得轻松的说门，隔壁阿英姨们，包办哩在弄弄门。但呢，上那边都比都路路呢，单比薄，都是西湖了一句的。看那单干哪里单干，木梳哪里木梳，锅窑呀也得打嘛，不漏家务。喏，哎呦，
ဆက်ပြီးတော့လာအောင်မယ်စောက်ကြည့်တခုချင်းလာမနော်စိတ်စင်ရငါတို့စိတ်စင်ရအောင်လုပ်ခဲ့တာနှစ်ပေါင်း80ကျော်မင်းတို့တွေ9နှစ်တောင်မပြည့်သူဘယ်တော့တောင်စိတ်စင်ရနေရလဲငါထိုင်ကြည့်ရည်နေတာပြောတယ်တကယ်ပြောတယ်ပြည်သူလူထုတော့အားနာတယ်ပြည်သူလူထုတွေတာဝန်ကြီးတယ်တာဝန်ကြီးတာထက်တော့ပိုနေတယ်ဗျာတချို့ဟာလေဒါမှလည်းဆက်ပြီးတော့ပြောချင်တာကလေကိုယ်တွေတကယ်ရုံကြီးကြီးရှိနေတဲ့ PDF လေးတွေပေါ်မှာတော့ view ဆိုင်ပေးကြပါ PDF ဆိုတာ UNG အောက်ကပဲတော်တော် UNG ဘေးကပဲတော်တော် UNG မအောက်ကပဲတော်တော်အကုန်လုံးကတကယ်မှန်မှန်ကန်ကန်လုံနေတဲ့ကလေးတွေကြီးပဲတကယ်မှန်မှန်ကန်ကန်လုံနေတဲ့ရဲဘော်ရဲဘက်တွေကြီးပဲတက်နိုင်သမျှကိုလန်းလန်းမီတဲ့အဖွဲ့စည်းတွေကိုလှူကြပါဘာလို့ကျွန်တော်တို့ဆွမ်းတော့ပြောတယ်ကျွန်တော်တို့ရဲ့ညီကို PDF တွေတဲ့ MOD အပေါ်မှာပဲနေနေ MOD အောက်မှာပဲနေ MOD ကပဲခွဲထွက်ထွက်တော်လန်ရေးဖို့တစ္ဆာမဖောက်ဘူးဆိုရင်ပြည်သူလူပေါ်ယုံကြည်မှုကိုအလွယ်သုံးစားမလုပ်ဘူးဆိုရင်မပူနဲ့အချိန်တိုင်းဖြစ်လာမယ်ကလုံးမင်းတို့လိုချင်တဲ့လက်နဲ့ခဲရန်ဘာညာတာတကာနိုင်ငံရေးဥဆောင်မှုခန်းကဏ္ဍကိုမှန်ကန်တဲ့ခေါင်းဆောင်မှုတွေရဲ့နောက်ကိုလိုက်ဖို့တော့တိုးတယ်ငါတို့ဘာဖြစ်ချင်တာလဲစောက်ကျစ်မကောင်းတဲ့ကောင်တို့ရှာတွေ့ပြီးသွားပြီငါတို့ဘာလုပ်မှာလဲလူတယောက်ဆိုတာတစ်ခါတက်ရင်တဘွားမှာတစ်ခါပဲတည်ရတယ်မတည်မချင်းတက်လို့ရတဲ့နည်းရှိတယ်စိတ်ဆင်းရအောင်လုပ်မယ်တို့လေတကယ်စိတ်ဆင်းရအောင်လုပ်မှာနော်အဲ့တော့ NC ထိုးခဲ့တဲ့ကာလမှာအပြိုလေးကိုရည်စားတာပြီးမဲ့အချိန်မှာကျွန်တော်တို့ကပြောတယ်ရင်မခုန်နဲ့ရင်ခုန်တာမကောင်းဘူးဟိုကောင်နသားပါရနဲ့ကားတစီးတိုက်တလုံးရွှေစင်သာတင်တောင်းပြီးတော့နင်းရဲ့အပြိုယူဖြတ်သွားလို့ရှင်လူများတကပြောစမှတ်ဖြစ်မယ်လို့ပြောခဲ့မရဘူး NC ထိုးရတယ်ကျွန်တော်တို့ကခွဲထပ်ပလိုက်တယ်အဖေကရှင်းရှင်းတမိုင်းနေရှိတယ်လိန်လို့မရဘူးအားဒီချိန်မှာဒီစကားတွေမပြောနဲ့ငါတို့အတူတူတော်လန်ကြအေးတော်လန်ကြပေါ့မင်းတို့ report ထုတ်မနေကွာငါလိုးမသားတွေရယ်မင်းတို့ဘာဖြစ်ချင်မှမသိဘူးမင်းတို့ report ထုတ်လိုက်ဟိုကလူတွေစောက်စင်မရှိတဲ့ကောင်တွေအဆင်ပြေဘူးလားရောင်းနေအဆင်မပြေဘူးမင်းတို့စောက်ကြောင်းတွေမဖော်ဘူးမင်းတို့စောက်သုံးမကြတဲ့အကြောင်းပဲပြောတာမင်းတို့စောက်ကြောင်းတွေမဖော်မင်းတို့ကနေနော် color paper ပဲဖွင့်ဖွင့်ဘာတွေပဲဖွင့်ဖွင့် coffee ဆိုင်ပဲဖွင့်ဖွင့်စတိုးဆိုင်ပဲဖွင့်ဖွင့်ဒပိုင်းတိုင်းစီးပွားရေးပဲလည်းလုံး CDN တွေကိုပတ်စံပေးခြင်းမပေးခြင်းမင်းတို့စောက်လို့ငါတို့စောက်လို့မဟုတ်ဘူးမင်းတို့ကိစ္စကိုငါတို့မပြောတော့စိတ်ဝင်စားဘူးဒါပေမဲ့ငါတို့ကအစိုးရကြားမှာငါတို့ပြောရမယ်အစိုးရကိုတတ်မှတ်ရတဲ့လူတွေငါတို့ပြောရမယ်အဲ့ဒီနေရာမှာငါတို့အကုန်လုံးလုံပြောနေငါတို့လူမှန်တွေဆိုအေးကိုကြီးကိုသွေးရမယ့်အချိန်ရောက်ပြီကိုကြီးကိုသွေးရမယ့်အချိန်ရောက်ပြီကျွန်တော်တို့ကတော့ဒီတော်လန်ရေးမှာပြည်သူလူထုပတ်စံမဘုံမအောင်ကျွန်တော်တို့ကဘယ်ဌာနမှာဟာလားဌာနကြီး18ခု19ခု19ခု20ပေါ့ကွာမင်းတို့တတ်မှတ်ထားတဲ့ဌာနတွေဘာဆောက်လုပ်မှလည်းလုပ်တာမဟုတ်ဘူးအဲ့တော့အဲ့ဌာနမှာကျွန်တော်တို့အတွင်းဝင်တော်ဒုအတွင်းဝင်ကျွန်တော်တို့ဝင်ကြီးပေါ့ကျွန်တော်တို့ဝင်ကြီးကဘာလုပ်တယ်ပေါ့ဘယ်နေရာမှာဘာလုပ်ခဲ့တယ်ပေါ့ဘလူတွေလမ်းညွန်ခဲ့တယ်ပေါ့ဘယ်လက်သုံးချောင်းလေးအကြီးတော့ပေါ့အောင်ရမယ်အကြီးတော့ပေါ့အောင်ရမယ်အကြီးတော့ပေါ့အောင်ရမယ်လက်သုံးချောင်းနေတိုင်းနေတိုင်းအစီဝေးသူတို့တော့စီဝေးများတာလေကိုကုလသမဂ္ဂတော်သူတို့တော့ဆောက်လို့မချုပ်ဘူးသူတို့ဟိုတကဘာလုံးအုပ်ချုပ်နေတဲ့တကဘာလုံးရဲ့အကြောင်းကိုလေးလာနေတဲ့ကုလသမဂ္ဂတော်သူတို့တော့ဆောက်လို့မချုပ်ဘူးသူတို့ကနေတိုင်းဆောက်လို့ချုပ်တာအစီဝေး18ခုလောက်လုပ်တယ်လက်သုံးချောင်းဟဲ့ရေတော့ဘုံအောင်မီရေတော့ဘုံအောင်မီအဲပြီးလို့ရှိရင်ဘာတွေဖြစ်လာလဲမင်းဘာတစ်ခုမှလည်းမဖြစ်လာဘူးเนาะအဲ့ဒါပြောချင်တာအဲ့တော့ကျွန်တော်တို့ပြည်သူလူထုအားတင်းလာပါကျွန်တော်တို့ဒီဆရာနာရှင်စနစ်ကအခုရုပ်မှားမှုကနောက်ဆုံးချိန်ပဲကျန်တော့တယ်ကျွန်တော်ပြောခဲ့တဲ့6လက3လလိုသေးရတော့နှစ်ကုန်ပြီတလားတလားနေမှာတလား2025တလားပိုင်းမှာ6လပြည့်ပါမင်းအောင်လည်းသွားမင်းတို့အမှုကြီးကခွက်ခေါက်တဲ့ဗားတဲ့ဗားတဲ့ညာတဲ့တာကားတဲ့သွားအကုန်မောင်းတော့ပါအကုန်ဒုက္ခပေးမှာမပူနဲ့အဲ့တော့ကျွန်တော်တို့ပီရဲ့ညီကိုတွေလည်းအားတင်တာစီရေးရဖော်ဆောင်မဲ့နိုင်ငံရေးရယူတာเนาะစီရေးရဖော်ဆောင်မဲ့နိုင်ငံရေးရယူတာเนาะတိုင်းရင်းသားတွေလောဘကြီးရလို့ပြည်နယ်တွေတိုးတောင်းနေလို့မပြောနဲ့အဲ့ဒါဥနုကိုပြန်နှူးဟာဥအောင်ဆန်းကြီးထားပါတော့ဥနုကြီးပြန်ထားပါတော့ဟာဥနေဝင်ကြီးပြန်ထားပါတော့ကျွန်မတို့ကတော့တိုင်းရင်းသားတွေအနိုင်ကျင့်နေပြီဘယ်လိုရှင်းကြမလဲလို့ပြန်မေးကြည့်တမိုင်းတွေပေါ်လာလိမ့်မယ်အဲ့ဒီအချိန်ကျလို့ရှိရင်ညင်းလို့မရဘူးเนาะတချို့ကိစ္စတွေမှာကျွန်တော်တို့ကတရားနဲ့တရားနဲ့အမုန်းတရားတွေဖြစ်မှကြောက်လို့တာတိတ်မပြောချင်တာပဲရှိတယ်။ဟိုစကားဆိုတာ COC မှာတည်းကကျွန်တော်တော်တော်တင်းတာ။ကျွန်တော်အဲ့ဒီတော့ထောင်အထွက်ကစားနှစ်လကျော်ပဲကျွန်တော်ကြာသေးတယ်။ဟာပါပါဖွဲ့ဖို့တဲ့။ဟာလက်ခံလို့မရဘူးလို့လက်မခံဘူး။ပကပါတော့လွန်နေပြီ။တော့ပကပါဆိုတာတိုင်းသားတွေသားမှာပကပါဆိုတာရှိ ਉ မရှိသင့်ဘူး။ပကပါဆိုတဲ့ခေါင်းစဉ်ကတိုင်းသားအင်အားစုတွေလက်နက်ကိုင်အင်အားစုကတတ်မှတ်တာလား။တိုင်းသားနိုင်ငံရေးသမားတွေကတတ်မှတ်တာလား။ဒါဆိုလို့ရှိရင်ပြန်မေးရမယ်အဖေက။ဘာလို့
ကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်တွေရဲ့နှစ်ပေါင်း80ကျော်နှစ်ပေါင်း30ကျော်တချို့တက်တန်းလူတဲ့ဟိုတိုင်းရင်းသားတွေရှိတယ်တက်တန်းရင့်နေတဲ့ဒါဆိုကျွန်တော်တောင်ပိုင်းဆိုအရင်ဆုံးပေါ့နော်ကျွန်တော်ပြောချင်တာကကျွန်တော်တို့မှာနိုင်ငံရေးဥဆောင်မှုတွေရှိတယ်ဒါဟိုစီးရေးဥဆောင်မှုတွေရှိတယ်အဖွဲ့အစည်းတွေရှိတယ်အချိန်ကာမပေးသေးလို့ဒါကျွန်တော်တို့ကအင်အားနည်းပြီးတော့ကျွန်တော်တို့မှာဒုက္ခတွေရောက်နေအခုလို့အချိန်ကာပေးလာတဲ့အချိန်မှာလှေကြီးပေါ်လှေငယ်လက်ဆင့်လာတော့ကျွန်တော်လက်မခံဘူးကျွန်တော်တို့လည်းအမြုပ်မခံနိုင်ဘူးလို့လက်ခံစရာအကြောင်းမရှိဘူးရှင်းရှင်းလေးလက်မခံဘူးကျွန်တော်ဗမာလူမျိုးဒါပေမဲ့ကျွန်တော်တို့ဗမာစိတ်တက်ထားလို့မရဘူးဖယ်ရယ်ပြည်တော်စုစနစ်ဒီမိုကရေစီစနစ်လူအခွင့်အရေးအပြည့်အဝလေးစားလိုက်နာတဲ့လူဒန်းစားတရက်လူအဖွဲ့အစည်းတရက်ကျွန်တော်တို့ကလိုချင်တာဟာလို့အဲ့တော့ဒီလိုမျိုးလှေကြီးပေါ်လှေငယ်လက်ဆင့်တဲ့ကိစ္စတော့ကျွန်တော်လက်မခံဘူးအင်ကြီးပေါ်အင်ငယ်လာမဆောင်နိုင်လို့မှုံနှိုင်းနိုင်အကုန်စီမှာလို့နော်အဲ့တော့အမောင်ထဲကိုဂဲတုံးပြစ်ပြီးတော့ဟိုးအဝေးရနေပြီးတော့နေပြီးတော့နော်မြေပြင်မှာလည်းမရှိဘူးရှိတဲ့လူတွေကတော့စောက်ပွဲကြီးဖြစ်နေတာစဉ်းစားကြည့်တုံးစားလို့မရအောင်ဖြစ်နေတာနော်အဲ့တော့မြေပြင်မှာရှိတဲ့ကောင်တွေကလည်းဟိုးမှာ CWC ကကောင်တွေကနေပြီးတော့ခဲခိုင်းခိုင်းပြီးမင်းတို့ကငါတို့ဒီမိုကရေစီရလို့ငါတို့အဲငါတို့အာဏာပြန်ရတဲ့ခါကျမင်းဆက်ခွက်ပေါ့နော်အဲမင်းတို့ဒုက္ခပြီးမှာနော်ဘာမှစောက်ခြင်းကအဲ့ဒါပဲတဲ့လားဘာမှလူမျိုးတော်တော်များများရဲ့စောက်ခြင်းကအဲ့ဒါအာဏာနဲ့ငွေရဝင်အကြောက်တရားဝင်လာတယ်ဆုံးရှုံးမှကြောက်တာလက်လွတ်ရမှကြောက်တာအဲ့တိုင်းပဲစဉ်းစားကြည့်နေဝင်တဲ့တိုင်းပဲလက်လို့ရမှာကြတော့နှိပ်ဆက်တဲ့ညှင်းမဲ့တဲ့လူဝါးဝါးတဲ့အနိုင်ကျင့်တဲ့ပိုကြတယ်စဉ်းစားကြည့်နော်သူတို့ဒလန်ဒလန်လို့ဆွဆွဲပြီးတော့လှုပ်လိုက်တဲ့လူတွေဘယ်နှယောက်လောက်ပါသွားပြီလဲတော်လန်ကြီးတဲ့မှာစဉ်းစားကြည့်ကိုပိုင်ကစားကပိုင်ဆောင်တက်တွေမွေးတယ်စပယ်ရှယ်ဖူးလို့ဘာလို့အားဗါလဲကွန်မန်ဒိုလို့ဘာလို့ရှောက်ပြောတာဟာလက်နဲ့အကောင်းစားကြီးတက်စေတယ်ဟာကြီးကားကြီးဦးထုပ်ကြီးဟာမတ်ကြီးအာညာအကုန်လုံးအဲသူတို့လူနဲ့သူတို့ကြတော့သူတို့ကလှပစင်ကြတယ်တေမာကြောက်လို့သူမွေးထားတယ်ဘာမှတကယ်ဘာမှဘူးမသိကိုမသိနဲ့စည်ရည်နဲ့မခံချင်စိတ်တစ်ခုနဲ့တော်လန်ရေးမှလူဝါးဝါးတယ်ထင်လို့စစ်အုပ်စုကိုအမြင့်ဖြုတ်ဖို့အတွက်ရောက်လာတဲ့တခြားသော PDF ညီကိုတွေတခြားသောပကားပါညီကိုတွေတပုံကြီးပါကျွန်တော်သိပါတယ်တပုံကြီးပါပကားပါတယ်မှာလည်းတိုင်းပြည်ချစ်စိတ်ပြည်သူချစ်စိတ်နဲ့တကယ်ပြည်သူလူထုကမှန်မှန်ကန်ကန်ရက်တည်ဖို့နိုင်ငံရေးဘူးမသိကိုမသိနဲ့ပါလာတဲ့လူတွေအများကြီးပဲတော်လန်ရေးသမားကိုနိုင်ငံရေးသမားခိုင်းစားခံသူတို့ကတော်လန်ရေးကြောက်လက်နက်ကင်တော်လန်ရေးကြောက်စစ်အာဏာရှင်စနစ်ကြီးနှစ်ပေါင်း80ကျော်လုံးဟုတ်နော်နှစ်ပေါင်း85နှစ်88နှစ်ထိအုပ်ချုပ်တဲ့စစ်ရန်နေရာကြီးတစ်ခုလုံးရပ်တန့်သွားမဲ့ဟာသူတို့မလို့ခြင်းဘာလို့ခေတ်ဆက်ဆက်ဗမာနိုင်ငံရေးသမားတွေဥဆောင်ခဲ့တဲ့ထောင်ထဲဝင်လိုက်ပြန်ထွက်လိုက်ထောင်ထဲဝင်လိုက်ပြန်ထွက်လိုက်ကိုကိုကျွန်းပို့ခံဟိုပို့ဒီပို့အကုန်ခံရတာပဲနော်ဒါမတရားခံရတာဒါပေမဲ့ဗမာနိုင်ငံရေးသမားတွေဥဆောင်ခဲ့တယ်မအောင်မြင်ဘူးတိုင်းသားလက်နက်ကိုင်ရည်တည်ခဲ့တယ်မအောင်မြင်ဘူးဘာကြောက်လဲဆိုရင်အဲ့မှာကွာဟားမှုတွေအများကြီးရှိနေလို့ဒီလိုပဲဆိုတော့အာဏာလေးကိုအဲနိုင်ငံကအဖိအားတွေပေးတယ်တိုင်းပြည်ကမွဲလာမယ်ဆိုလို့ရှိရင်ဩနိုင်ငံရေးသမားလေးတွေပြန်လွှတ်ပေးလိုက်အာလူငယ်တတကွန်းတွေပေးလိုက် ICRC ရဲ့လူခွင့်ရေးစာနာပါတယ်ထောက်ထားပါတယ်ကျွန်တော်တို့ဖြေလျှော့ပါတယ်ဆိုပြီးတော့နိုင်ငံရေးသမားတွေကြိုးရှိခြင်းလှန်ခလိုက်ရတယ်အဲဟိုတည်းကကျုံတွေကလွတ်သွားတဲ့ဟိုစင်လေငားတွေလိုပဲပလုပလုပလုနဲ့တွားတယ်နောက်ဖန်းခါတယ်ဘာမှမထူးလေအဲ့ဒီနိုင်ငံရေးသမားဗမာနိုင်ငံရေးသမားတွေရဲ့ဗမာစစ်အာဏာရှင်ရဲ့ပေါင်းပြီးတော့မပေါင်းရုံတမဲပေါ်ပြပြောမယ်ဆိုတော့ဖန်းလိုက်လွတ်လိုက်ဖန်းလိုက်လွတ်လိုက်နဲ့နှစ်ပေါင်း80ကြာပါတယ်ဘာလို့အောင်မြင်သွားလဲအာဏာရှင်လက်ထဆုပ်စာလူစုပဲကောင်းစားသွားတာပြီးတော့နိုင်ငံရေးသမားတွေမှာတကယ်ဖော်လံပါတကယ်နိုင်ငံရေးပြပြဆုပ်ဆုပ်စောက်ယူလို့စောက်ပေါ်လို့ပါလာတဲ့ကောင်တွေအကုန်လုံးကဟာလားဒီမှန်ကြတဲ့ရည်ရွယ်ချက်တွေအကြောင်းပြပြီးတော့နိုင်ငံခြားထွက်လို့ထွက်နိုင်ငံခြားမှာနေလို့နေမင်းတို့ဒီတိုင်းမှာမနေနဲ့တော့အဆင်ပြေတော့ဘူးဒီတိုင်းပြစီကိုကိုတိုင်းကိုကိုတိုင်းစူးစမ်းအားမထုတ်ပဲနဲ့ကိုကိုတိုင်းမတိဆောက်တော့ပဲနဲ့အားလုံးပြစ်ချခဲ့တာကျွန်တော်တို့အဲ့လိုပဲတတ်မှတ်တယ်ကျွန်တော်တို့ချစ်ချင်ချင်မုန်းချင်မုန်းကျွန်တော်ခရုလည်းမဆိုင်ဘူးကျွန်တော်တို့ဒီနိုင်ငံမှာငပိရနေကျွန်တော်စားမယ်ကျွန်တော်တို့ဒီနိုင်ငံမှာသိမယ်ဒါရှင်းရှင်းလေးပါလို့ဆိုတိုင်းရင်းသားခေါင်းဆောင်မျိုးရင်းကောင်မှနှစ်ပေါင်း80လောက်လူတက်တန်းနှစ်ခုစာလောက်ရှိတဲ့တက်တန်းကြီးပါရင်ဆိုင်ရဲတာပဲငါတို့ဗမာတွေဘာလို့ရင်ဆိုင်ရဲရမှာလဲအဲ့တော့ဒီတော်လိုင်းဟိကိုကျွန်တော်တို့ကအဆုံးကန်တိုင်အောင်တွားมาဖြစ်တဲ့အတွက်ပြည်သူလူထုအနေနဲ့အားတင်းတာပါဆိုတော့ MND ရဲ့စာထုတ်တဲ့ပုံမှာလဲကျွန်တော်တို့ကသူ့ကိုကျွန်တော်ဘာမှအပြစ်မမြင်ဘူးဘာလို့ဆိုတော့သူလဲသူ့ရဲ့အာတာသူ့ရဲ့မမာနာနဲ့သူလုံးပါမယ်ဆိုတော့ MND ရဲ့စာထုတ်လိုက်လို့ဥက္ကမကအဲ့မှာနောက်ပိုင်းမဟာမိတ်ညီအောင်သုံးပွဲပေါ့ AA ရဲ့ MND ရဲ့ TLN ရဲ့ပေါ့ဟုတ်ပြီအဲ့ဒါဆိုသူကစီးပွားရေးအကျက်တည်းရာစီးပွားရေးအကျက်ကျွန်တော်တို့ကဆင်ရှင်နေကျွန်တော်ပြောပြမယ်မူဆယ်ရဲ့နမ်ခန်းရဲ့တိန်ဒီရဲ့မသိန်းတဲ့ကဒီမှာအပေးယူကြီးတယ်ဆိုတော့ကျွန်တော်သိပြီသားဆင်ရှင်နေအဖြစ်ရနော်တိန်ဒီရဲ့နော်တိန်ဒီရဲ့ဆိုတော့ပြောတဲ့နမ်ခန်းရဲ့မူဆယ်ရဲ့မသိန်းတဲ့က
ကျွန်တော်တို့ကတွက်ထားပြီးသားဒီဥစ္စာသူတို့ရဲ့ confirm rate တွေကိုသူတို့စစ်တိုက်နေတာဒါပေမဲ့တိုင်းရင်သားတွေတရားတယ်တိုင်းရင်သားတွေတရားတယ်သူလဲလို့သူရသူယူလို့စီသူနဲ့မျိုးမထီပါဘူးသူသူတို့ရံမရှာဘူးဆိုရင်စည်စက်ညှိနှိုင်းရွှင်ရွှေအဖြေရှာစည်စက်ညှိနှိုင်းရွှင်ရွှေအဖြေရှာဆိုတာတောင်ဆန်းစုကြည်လည်းပြောခဲ့တာပဲသူများတကောက်သွားပြီးအပြစ်ဆုံးပြောနဲ့တောင်ဆန်းစုကြည်ရဲ့ဥစ္စာဒီသောသားပြောတဲ့ဒီအင်တာဗျူးတွေဒေါ်အောင်ဆန်းစုကြည်ရဲ့အင်တာဗျူးတွေကိုပြန်လေ့လာရင်ဒါအဖြစ်ရှင်းလေးပေါ်တယ်။ရှောက်ပြောမြင်တဲ့အချက်အလက်အဲ့တော့ပြောချင်တာဗါလဲဆိုတော့ MND ကစီးပွားရေးအချက်တဲရတော့လကောင်သူ့ရဲ့လုံခြုံမှုရတော့ဟိုကောင်လေချောင်းချပတ်ပတ်ဆက်ချတာ။အဲ့တော့ MND ကစီးပွားရေးပြည်သူလူထုတနာလို့ငိမ့်ငိမ့်အပြစ်ခက်ရက်ဆဲပါလေထားအောင်။အဲ့ဒါဆိုတရုတ်ပြည်ရဲ့ဝန်ထမ်းပေါ့တရုတ်ကလည်းသူနာနေတယ်စီဝါရီကပိတ်ဆို့လာဟိုဘက်ကိုပစ္စည်းတွေတဲလို့များဘာမှလုံးလုံးများတဲ့အချိန်ကြတော့အော်ဟုတ်ပြီဥမာမူဆေကနေကုန်ပစ္စည်းစီးစင်းပါပြီ MND ရလာ MND နေယူဖြတ်လာတော့ဗျာဟာလာကိုကန့်နေယူဖြတ်လာတယ်ပေါ့အဲ့ဒါဆိုလို့ရှိရင်လာချို့ကြော်လို့ရမြပါမှာလာချို့ကြော်လို့မရဘူးလေလာချို့ကြော်လို့မရဆိုအဲ့ဒီတရုတ်ပြည်ကစီးစင်းတဲ့ကုန်ပစ္စည်းတွေဘယ်တော့ပို့မလဲအဲ့နာမှာမင်းလာချို့မှာပဲထားပေါ့ဒီဘက်မတည်လာနဲ့ပေါ့ရှင်းရှင်းလေးပဲအဲ့တော့စစ်မဟာဗျူဟာရပြင်ကြည့်မယ်ကွမ်လုံလဲသူတို့တင်ထားတယ်ဗျအဲ့တော့ကွမ်လုံဆိုတာစုံချက်ဝါဒီကအထူးလေးနဲ့ဆက်ဆက်တဲ့နေရာဟိုဘက်ကတိန်နီနဲ့ကွမ်လုံနဲ့အဲ့ဒီဥစ္စာပေါ့အဲ့ဒီဥစ္စာ trigger ပေါ့အဲ့ဒီ trigger ကြီးမှာစစ်အုပ်စုကအဲ့ဒီနေမျိုးကိုမစိုးမိုးနိုင်မချင်းမြောက်ပိုင်းမနိုင်ဘူးလာချို့ခဏတာနော်စစ်တိုင်းကြီးပိုင်းခဏတာစစ်မဟာဗျူဟာရကျွန်တော်ပြောပြတာဆောနာပြောတိန်နီရဲ့တိန်နီရဲ့ဆောနာပြောတဲ့နော်နမ်ခန်းတိန်နီဆောနာပြောတဲ့ဒီကွမ်လုံပေါ့ဗျာအဲ့ဒီ trigger bait ကိုစစ်အုပ်စုကမသိနိုင်မချင်းမရမချင်းသူတို့တက်တွေပြန်ပြီးတိဆောက်လို့တည်ငြိမ်တဲ့အထိထိန်းချုပ်နိုင်တဲ့အထိမရမချင်းဟာမြောက်ပိုင်းကတော့မနိုင်ဘူးအတင်းသေးတယ်ကျွန်တော်မြောက်ပိုင်းမှာကျွန်တော်လေးလာတာတစ်နှစ်ကျော်တယ်နော်အဲ့တော့ပြောချင်တာဗာလဲဆိုတော့အခုလည်း SSPB ကပြည်သူစစ်တွေက SSPB ရဲ့အောက်ကိုဝင်သွားတယ်စဉ်းစားရတယ်အများကြီးပဲစဉ်းစားရတယ်အများကြီးပဲအဲ့တော့ဟိုတချို့ကိစ္စတွေမှာကျွန်တော်တို့ကမပြောဘူးဆိုတာကျွန်တော်တို့ကမဟာဗျူဟာနဲ့နီးဗျူဟာအရာသူတို့ဘယ်လိုကစားနေတာလဲသူတို့ဘယ်ကိုဥတည်နေတာကျွန်တော်သိတာအခုအစင်းစင်းလေးမြောက်ပိုင်းတိတ်နေဗျာတီအန်လန်လေးထိန်းချုပ်လာတဲ့မိုးကုတ်ဒါဆိုစွမ်းနာပြောတဲ့မိုးကုတ်ဆိုတာမန္တလေးတိုင်းထဲမှာပါတာပါလားမိုးကုတ်ဆိုတာမန္တလေးတိုင်းထဲမှာပါတာ MG ရဲ့အုပ်ချုပ်မှုလုံးဝမရှိဘူးမယ်ဒီယာအတူတူပဲမယ်ဒီယာမှာတော့စွမ်းနာစင်ကူးနဲ့မယ်ဒီယာမှာတော့သူတို့ပါကာပါးတွေအားကောင်းတယ်ပါကာပါးအင်အား3ဖွဲ့ပေါင်းတော့အင်အား900ကျော်လောက်ရှိတယ်နော်အဲ့မှာဆွမ်းနာပြောတဲ့တပိတ်ချင်းရယ်တပိတ်ချင်းရယ်လက်ပံလာရယ်အဲမိုးကုတ်ရယ်ထိန်းချုပ်လာတာက PNL နဲ့ MN ဟုတ်လားတီအန်လန်နေရယ်ထိန်းချုပ်လာတယ်အဲဆွမ်းနာပြောဆိုတပိတ်ချင်းကပါကာပါကြတော့အားနေတကောင်တည်းကယိုးတယ်တပိတ်ချင်းကပါကာပါတွေကတော့တကယ်အယိုးကန်တယ်နော်အဲ့တော့ပြောချင်တာမှာလဲဆိုတော့အခုအဲ့မှာလုံနေတာကင်နေကြားတယ်အများကြီးပဲသတင်းချက်လက်တွေအများကြီးပဲကျွန်တော်တို့မပြောဘူးတချို့ ਆ တယ်သိတယ်မလားတော်လိုင်းအောင်နေသူတို့ကြမ်းကြမ်းခံပြီးတိုက်နေကြတယ်ဒီပုံမှာကျွန်တော်ဂုံယူတယ်ဝမ်းလာတယ်တို့မဲ့ချုပ်ခိစားကျွန်တော်မပြောသေးဘူးအဲ့တော့စေအုပ်စုဒီနောက်ဒီ3လဆိုရင်အင်အားတော်တော်ယော့ပါပြီအဲ့ဒီဒီချိန်မှာပြီးသွားရင်ပပဆက်ဆက်ရက်ဆက်အောင်မနော်ပပဆက်ဆက်ရက်ဆက်အောင်မစေအုပ်စုဘက်ကအဲ့ဒါနောက်ဆုံးလက်လက်ပဲဟာဝေစာရေးလာမယ်အဝေးပြစ်15မိုင်မိုင်20ပြစ်လို့ရတဲ့ဟာဝေစာရေးရှိရတဲ့ကောင်းမှာအဲ့ဒါတွေပြစ်ပြီးသွားရင်ဒီကောင်းဘုရားကျွင်းဆောင်သွားရင်အောင်ပြီးတော့ပဲကျေးဇူးတင်တယ်ဘလောက်ထိမိုင်းအောင်မလဲဆိုတာလေကျွန်တော်စောက်ကြည့်မယ်ဦးတဘာဝဘေးအန်တရာကြီးရဲ့နိုင်ငံတကာအကူကြီးတယ်တက်တသမနှစ်တန်းလို့ပါလို့ဆောနာပြောသူကနေ့ကင်ကြမယ်ဆိုလို့ပဲသူများကခွက်ခေါက်တယ်လို့ပဲသူလည်းခောက်တာပေါ့ဒါပေမဲ့ဟိုကတော့ဟိုပျော်ပျော်နေနေခွက်ခေါက်တာဗျာပျော်ပြီးအပျော်လေးနဲ့ခွက်ခေါက်တယ်ဒီကောင်လက်တွေခွက်ခေါက်ပါလားခွက်ပါဖြောက်တာဒီကောင်ဟိုကတော့ခွက်တွေကမပြောက်သေးတဲ့အတွက်ဆက်ခေါက်နေသူမယ်ဒီကောင်ကခွက်ပါဖြောက်မှာဘာလို့ဆိုတော့နိုင်ငံတကာကူညီလိုက်တယ်နော် UAE ကနေပြီးတော့ကူညီလိုက်တဲ့ပတ်စံတက်တသမနှစ်တန်းကျော်အမေရိကန်ဒေါ်လာရပြီ။မြန်မာနိုင်ငံဒေါ်လာရပါပြီ။အဲ့ဒါနဲ့နေရင်စီပဲဝယ်ဝယ်ပါပဲဝယ်ပေါ့။အခုသူတို့စစ်တပ်ဘာလို့ပြိုလဲမှလဲကိုပြောချင်တယ်။သူတို့စစ်တပ်ကအောက်ခြေအကောင်နေနဲ့အထက်ကကောင်နေအလဲကောင်နေဟာဝါးစီဝေစွာလဲသူစားသန်းဆိုပြီးပြည်သူ့ဘောဘူကြပြီးတော့လှုပ်ရှားနေတယ်လှုပ်ရှားနေတာ။မနေ့ကပဲဘကိုးမှအဖွားကြီးလင်မယားနဲ့အကျွေးတောင်းပြီးပြန်လာတော့စစ်သားခေါ်ဆစ်ပြီးတော့ရှိတဲ့ပတ်စံတွေအကုန်ယူပြီးတော့ချိန်ချောက်လိုက်တယ်။နေလို့လာပြောရင်တတ်မယ်တဲ့အိမ်ကြီးလိုက်တတ်မယ်တဲ့နေရလိမ့်စာအတိအကျပြောသွားပြီအဲ့ဒီတဲ့င်းကိုတဲ့အထက်ကလူကြီးတွေသိရင်တဲ့အော်အခုရေးပေးခဲ့စေ
ซากาซาหลูโลရှင်เนี่ยสิกองซีอ่ะหลูเลยรู้ปิ้วเองเนี่ยปี้ตัวมาแล้วสิกองซีอ่ะหลูเลยรู้ไม่ปิ้วเองปี้ไม่ตัวอูตัวแล้วไม่เอาเลยโหดิกองเนี่ยออกกันนี่เพิ่นฉะไม่เอาเลยโหตัวจ้องปะพี่တော့อภาตารู้ก็တော့อภาก้าวหมู่จ้องปุโลปี้ตุลุลุหลูตะเหมียวอภาก้าวเนี่ยตะไล่เลยเอออภาวันตะไล่တော့อะมะมะหมอเชิงฉอกตาเอาเฉยมา เออเช่นๆตัวรู้เปลี่ยนมลายยินพี่รอเลุ้งเชียนรอสู่พี่รอไม่เอาอะไรเลยขึ้นอยู่ได้ตู้หลุเลยตู้มลายเนาะสิตะกะเออตู้หลุเลยตู้มลายเนาะแหละมลายหมูอปอมาแล้วตู้เลยเลุ้งเชียนรอผิดเชียนอ่ะผิดตู้เลยหลุบาว่าจินัยว่าเออตู้รู้ก็ก้านก่องตัวไปไอ้กี่ก่องนี่เจ้าผมไม่ซินซาเนี่ยกูเจ้าผมกูซินซาไกลน่ะเจ้าเมียนเลยไม่เอาอะไรเจ้าผมไม่ซินซาเนี่ยกูเจ้าผมกูซินซางารู้บาผิดฉินญาละงารู้บาหลุจินญาละงารู้เบ่ซินเนี่ยกูตั้
Cuma bawa bini no, tunggal jangan dia no, la tunggal mau tunggal berjalan ada, eh tunggal bini terus kahbiom. Aku lo kuda ni aku kalah yang, tu ni ada kat tahu dah jenjar jauh pergi, heh, kalau mana ia sana kuah, tengok kuah lawi ada kuah, angsau ia kuah bi, dia minat na, ya lawa kuah, aku lupa nak beli kuah, ah ni kau ni ia sana kuah, dia, jengah dah ni, eh lo. Tunggara kau cinta kalo kuku nang cemil wayan kalah, amama lo tercuah dia, yosin yai ni lah, tercuah dia yosin yai ni lah, belu yosin cikang cik, tapi akademi beliau no, akademi miao, tiup sah pelak kong kong akademi miao, ngadu ada yosin yai me tiup sah, elo di tangan bi ba, nak bapir lam leh suy, tapi orang mana senyum mana kong sah ni juta bulu le. Anya ama tolong ini kau tahu hidup ni apa? Kau bawa usin dah, siye usang malah, nangai usang malah, no? Siye usang malah, nangai usang malah, kau bawa usin dah. Si le day le day, nangai media ama cuba jual le ngahabe, si kau tahu ama le ngahabe, ah ina jual le ngahabe lo, asih me jual taru ye, no? Taru a bodoh ni biaya pun, tiupan kampui mah, payah terdengar ni ada, asih me jual le taru ye. No, kau lo, nenek jangan leh. Taruh ngeh di deh. Biar dia urut nama tapi sahaja kau mana. Anjaya mangaru luri mahai we. Baga barai mau pidi leh mau cahdo. Bu sey biru kau biru tuin ada. Ngaru ye setari mahai we. Mubiar sesi itu lah. Nara usah dia tenang biru ada aku. Ngaru ye ye boleh tuh net tangan tangsang biru. Nara usah kau mah kolong pihca ada. Ni mana tenang kalau. Taruh leh jual leh. Taruh anjama, kau tahu ini tidak melulu ni. Melulu anjama, anjuji, awak kau cuit dua orang, anjuji ni mesti luka biri, mungkin kalau bahagia, mesti pergi bawa. Sedai malah, nangai usah malah, terus ni penjaja itu malah, kuku pen senja. Media pilih oleh ngabe, interview pilih oleh ngabe, sedai itu ada kau tahu uniform itu betul nak dekakan, nak ada berapa miai ni oleh ngabe melulu ni. Asalnya biru taruh, sedai macam sebab sedai, nangai usah muzu, nangai usah bukan karena. สุดท้ายเดี๋ยวสุดท้ายได้แต่หมู่เยอะข้างกันนะเนาะนายไงยี่มันจะสี่ยี่มันจะนายไงปริปักษ์สี่ปริปักษ์เขาไปไปนายนายพี่ต้าสุดาบีโร่ลูลูดูลูแต่ยังได้ลีซ่าอย่างเด็กของเราในพิบัติงานนั้นไม่ยากสิงานนั้นไม่จีงานเพื่อเต้ายงานมาง่ายสุดยังตารู้ใจเส้นผิวตารู้ยีเนาะตารู้ของเราอีกพิชิตเอาเลย Lisa barai, kan juga bimbingan itu, tolong ibu mah jadi lah awalnya, nak le barai. Tapi macam ni, sih ini nangai ibu kuero, sih malay ngabe nangai ibu malay ngabe malu panen. Tanya tadi tabuh macam apa, tiup jauh ni lah. Ngalu le tabuh macam apa, no? Jono jauh le sekarang ini lema, lihat ngade jaga ini nolak, cuci dah lulu ya, jauh jenis sekarang ini. Alam aku, ada ni terdu jemil, buat ni terdu jemil. Tahun ini masa semai biru pala lah. Biru lulu tangan cina, buat mama taya jauh lor. Lure, minu ni dua leh cina tahun lah berjalan leh. Nasi jemil je, nangai jemil je. Kan, tadi ni pun jadi tu je. Kau ye pula macam pedi ni leh. Si pasang muri, nangai kan kan ada. Nangai ye jauh biar mesu, nangai ye jauh ni interview. Si ye jauh ni biar mesu ye. Tadi ni penjajah komedi tahu lo, eh tadi ni penjajah komedi ya, siapa kau ni, nengai sekarang cuit kau ni, atau nong kau ni ini apa tu?
taro a niar ga zoom ini le taro ga media mana taro ga solo asem bi bulu no ayo cedu di mana no anjama bu debu demi ne sekian ni jare tolong kongsong ini liza le yang le yang ciri ya nenek le curi di piala milu ba anu jinau bawa me asem bi bu taro ba piala jene cene xian jiang wu di dan piala bu xie ada aro cie gulai ume ตั้งยังไงมาคงจะมีว่ามาตั้งยังไงรูปพวกมันตัวนั้นนั่นเลยเส้นทางเราช่วยกันกูว่าเราตั้งยังไงสิ่งหนึ่งอยู่อุโมงค์ตั้งไม่เป็นตัวจริงนะส่วนนี้แล้วเช่นนี้กูเลยมาจริงเลยอันนี้ตาลีอาจารย์ลองเช่นกองสีสีสีอย่างนี้เนี่ยเช่นปีเนี่ยลูกมีบางส่วนลูกมีเยอะแต่บางส่วนท้องมาเช่นปีเนี่ยลูกมีบางส่วนลูกมีเยอะแต่บางส่วนท้องมา อาหัวป้าเพื่อนยาป้าเพื่อนหัวแบบเส้นมันบิวเลยช่วยเลยเนาะไอ้เหรอบางทีนั่นแหละบางรู้ที่ไหนเราจะอุตส่าห์กอมดีมาเลยไอ้หูนู้จี้กอมดีด้วยแล้วต้องยังนั่นมันปีเนี่ยเส้นบิวอะไรเบี้ยวจังนะปีเราดีทบยานอะไรสายเนี่ยป้าตาปีเราป้ามาเส้นมะกอมพิเศษอะไรจะเอาไม่ชิดรู้คงอยู่วันตาจะอะไรจะเอาไม่ชิวอ่ะเช่นนั้นเนาะประตูอ่ะป้าเลยสุดาปูอะไรมาไอ้เหรออารมณ์จีจูจีเนี่ยสกายเบี้ยวแล้วมีอะไรไหม เนาะไม่รู้ระบบทุเรียนกองนี้เปลี่ยนไหมไม่รู้เศร้าจังอ่ะไม่เปลี่ยนไม่รู้ตัวมันจะอะไรจังอ่ะเปลี่ยนไหมไม่รู้เลยดิโอ้กระลามาตัวหูหูมีจินต์ได้ดีมีจินต์ได้หูหูเสียสูบเวด้าดีเสียสูบเวด้าหูเต็งเป็นเลวตัวนักของเป็นเลวของเป็นป้าเป็นเลวของเป็นป้าของเป็นเลวของเป็นป้าเป็นเลวของเป็นหูสูบมีจินต์ได้ดีสูบมีจินต์ได้หูเวด้าดีเวด้าไม่เศร้าเลยมาดิ ลุเลยเลฟี่สันชีไอ้หมอตาจีจีอากูว่าเราดีกว่าไทม์เพลย์พังกองปีเนี่ยคุยพี่ว่าพี่ไอ้ยังว่าสูรีเปล่าสาวไม่กับกองเดียร์ยูนิฟอร์มยี่ตะการกันเนี่ยมาตีไม่ตุลุยลุงยองเนี่ยมีจานะอายูนิฟอร์มยี่ตะการกันเนี่ยวันนั้นเลฟี่ได้เนาะงาเราเป็นเนี่ยเราได้เลยงาไอ้หน้าปีเดียร์เดียวพับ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 
ก็ไม่ได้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 ก็ไม่ได
จู่ๆแม้วายวินภิ่วไว้ยันภิ่วอ่าจารย์เราอารุภิ่วไปมาเนาะแล้วผิดมะล่ะอูบารู้สอดเจ็บบ่กองแล้วตัวตะดีมะมันแล้วตัวสอดเจ็บบ่กองสอดเจ็บบ่กองแล้วตัวลุ้มตะเหมอะจู่ไปอยู่ดาเว้ยจิ้นซาตื่นตัวต้ายไปมาศีลตันเนี่ยอ่ะม้นจัดเลยดาเมเนี่ยเปียวๆนี่เลยหลูอ่ะฤสิโลไอ้หลูเลยฤอุ้ชุดาหลูเลยฤสิโลเลยหลูอ่ะฤอัตตะศีลนี่ล่ะ ลูเลยเนี่ยลูอ่ะเนี่ยจ้ามาตะฮะซาดาเหมี่ยวลูบ้าว้าลงเหมี่ยวทิ้งเตี้ยมาก็รู้ตองเลยบาลุน่ะเมซอกเลยตัวอยู่มันน่ะมูนี่ตะเพิ่ไทนะไทอ่าอเมริกันก็รู้บ่รู้ลาลงมาอ่ารัสเซียก็บ่กองหมูเลยไม่ตะยกก็บ่กองหมูเลยมายูเอ็นก็จะเฉ็ดลงไล่กองนี้บ่ผิดตัวเลยชูเลยเมียวน่ะอะคูตะไหนงานลงดุขะไปได้ทําไมงะยิงงะหลูร้านนี่ก็ไม่ชื่อหรอก น้องสันสบายเลยชาวอายุงั้นเราจูดด้วยบีดาลาบย้อนเนี่ยไม่เอาอะไรน้องตะกั่วกระซ้าไหมซีเยียอะไรกั่วกงไหมนายไงเยียตะกั่วกระซ้าไหมเป็นนายไงเยียทำไมสอบเอาผ้าเลยตัวเราทันจีโอมาเจสุตินะครับ